ူတော်ဟာဘောဇာတက္ကသိုလ်1369ခုနှစ်တဇောင်းဘုံလာပြည့်ကျော်ရှိရနေ့ည9နာရီအချိန်ရခင်မြို့နယ်ကြောက်ကုန်ဘူကောင်အရိယာဓမ္မယုံကြည်အတွင်း၌ဆင်ကျက်မှပူဇော်သောဓမ္မဒါနအလူရှင်ဒေါ်အေးချိုင်အမှတ် 589စာနီစတလန်9ရက်ကွယ်တောင်းကလပ်မြို့နယ်ကမတ္တီစင်ကျင်းပပူဇော်၍အာလုံးသောဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့အောက်ဆုညီညာစင်ကျင်းပပူဇော်အပ်သောဓမ္မသဘေဝေဟောကြားအပ်သောခေါတကနိကေဓမ္မပဒပါဠိတော်ဘုရားရှင်တော်မြတ်ဟောကြားအပ်သောဒုက္ခဝနဘုရားရှင်ကမြဟောကြားသောကောသလမင်းကြီးဝတ္ထုကိုအခြေခံတန်စာစင်ဟောကြားအပ်သောမနိုင်ခြင်းပါနှင့်မရှုခြင်းပါနှင့်အမိပေးသောတရားတော်ပြိတ္တိပါတရားနှင့်မနိုင်ခြင်းပါနှင့်မရှုခြင်းပါနှင့်နော်ဒါကြောင့်တရားတော်ကိုမဟုတ်ကြမိမနာကြမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်နဲ့တကွတရားဂုဏ်တော်သံဃာဂုဏ်တော်များကိုအာယုံပြုပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်အလုံးခိတကနဉ္ဇသစွာနေထိုင်ရောဆိုပြီးတော့လောလီတိချီမြတ်တော်လေးတိချဘုရားတရားနာရယနာမြတ်သုံးပါးရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့ဉာဏ်သက်စွာပူဇော်ကြရအောင်ဘုရားနာဂိသံဃောပန္နောခိတာယသဗ္ဗမာနိနံဓမ္မောနောဂိသံဃောပန္နောဒုက္ခာယသဗ္ဗမာနိနံသံဃောလောကေသမုပ္ပန္နောပုညခေတံအနုတ္တရံဣတိနာသစ္စာဝဇိနာဒုက္ခိတာဟွန်တုသာတောဘုဒ္ဓောအရဟတဆုသယဘုဂိုင်းဒုနိုင်မမြင်ဂေါရမဘုရားရှင်ကိုရောမြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဟိတာယလောကိနောဂௌတရာနှဖြာသောအစီအပွားအလို့ငါလောကိလူပြေနယလောကရအတွင်း၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းဘောပေါတော်မူလာပါ၏ဓမ္မောမလေးရန်ဖို့လေးရန်နိဗ္ဗာန်ပရိယောစွာသောအမြတ်တော်သာစေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမ်းမြတ်စွာသတ္တဝါတို့၏ဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝတန္တရာချမ်းသာဖို့ယံအလို့ငါလောကေလူပြေနယလောကရအတွင်း၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏သံဃောမကတံလီယောဖလထံလီယောစွာသောရှိရောက်သောအရိယာသံဃာတော်မြတ်နှင့်တကားယခုလည်းရှိထင်ပေါ်သံဃာတော်အရှင်မြတ်ပေါင်းတို့သည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏အနုတ္တရံအတုမရှိမြလားစွာသောပုညခေတံကောင်းမှုမျိုးတို့ဆိုင်ပြူကျေချာရလျာမြေကောင်းကြီးသဖွယ်လောကေလူပြေနယလောကရအတွင်း၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏
Idina Thisawasena Ido Nautam Bhadobhyam Yue Homa Swabhyo Suyato Panama Thisasagajam Tadeo Deya Chikhen Sikau Vinya Kuntho Tidurasim Deya Nabrita Bhangdoti Tukhita Andare Vyaubya Sivadalaya Seisa Shwela Vabandata Chantajin Sija Kundi Hondu Pshija Vasi Kundati Nidu Kasa Goyi Sejin Seisejin โกเซนบาลุยเสียเจ้าสวัสดิ์เสียเจ้าอบังดูมาเลกินเวจากุลดีหันดูพิจาวาสีกุลดีนิเมยาสะอดานุวาดาบีปารานุวาดาบีดันดาบีดุกะดีบีอาสาสีกุลดอ มะกองโตเบียบังดุมาเลกินเวจากุลดีหันดุพิจาวาสีกุลตะทีนิโตกาสะมะญุมะเมงตะโกสิงฤยโสยิมะนังจองจาปุสวยโกจุยจินดุมาเลกินเวจากุลดีหันดุพิจาวาสีกุลตะที ขอนุยะกุสวาโตติสสะสะกะนิมปุโลอะโตมิตตาตะสิงวาโตจาวอะเฉิงมะจาโกสีโกงาผิดโตมุนายะบาสีกุงตะที ကဲချမ်းသာတယ်လို့ထိုင်ပြီးတော့နားပါဆင်ပြေတယ်လို့ထိုင်ပြီးတော့နားပါဗာတရားနဲ့မနိုင်ခြင်းပါနဲ့ရှုံးခြင်းပါနဲ့ရပါပါစာမေနောဇေယောဝိရံဘဒဝတိဒုက္ခံတိတိပရာဇိတော อุปาทานโตทุกขังเตติเหตวาสยปรสยปราสยังเสยวิรังปะทวะติทุกขังเตติปราสิโตอุปาทานโตทุกขังเตติเหตวาสยปราสยัง เบกวินปริณณีวาจิตาจิตมิโร เสียเสียนโตตุระวาโกอองไนโตตุติเวรังยันตุอะปองโกปะทวะติโตวาสีวาอิปะราสิโตตุระวาโกชุ้งตวาโตตุติทุกขังสิ้นเยสวาติติเนยะทัยยะบาอิ อุปาทานโตกิเลสาญีญีโตยหันนามติเมอะปองโตติสยะปราสยังอองไนญ์ชုံนิญ์ตโวเตยาโกเหตวาเปสวนทาฤวาเปสวนทาติอะตวัจจังทุกขังฉัญญันตาตาติติเนยะทัยยะบาเวอิ ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အောဇာကရုဏာရှိသောမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပေသည်။သာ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 သ
စေယံဝေရံပတဝတိတပိုက်တပိုက်မှာအဓိပ္ပာယ်တစ်ချက်စီထွက်ပါတယ်ချက်သာချက်သမီးတို့
စေယံစေယံတော်သူတော်ရဲ့အပေါ်မှာအောင်နိုင်ခဲ့တဲ့ပုဂ္ဂိုလ်သည်သိတတ်ရဲ့ဘယ်လိုပုဂ္ဂိုလ်လဲသူတော်ရဲ့အပေါ်မှာအောင်ခဲ့နိုင်ခဲ့တဲ့ပုဂ္ဂိုလ်သည်အဓိပ္ပာယ်လေးရှင်းလိုက်ပရိသတ်ပတဝတိဝေရံဝေရံယံကိုဝါယံသူအပေါင်းကိုပတဝတိတူဝါစီပါ၏သူတစ်ပါးကိုအောင်ခဲ့နိုင်ခဲ့တဲ့ပုဂ္ဂိုလ်ဟာအောင်လိုက်ရတယ်နိုင်လိုက်ရတယ်လို့ဆိုပေမဲ့ပြိတ္တရေလွတ်လွတ်လပ်လပ်ရှိရလားရှိပါဘူး။အောင်မေအောင်နိုင်မေနိုင်ညာခဲ့တော်လည်းပင်ဝေရံယံသူကိုပတဝတိတူဝါစီ၏။အောင်တော့အောင်လိုက်တယ်နိုင်လည်းနိုင်လိုက်တယ်သို့တော်ပြိတ္တရေဘာ ड़ी တိုးသွားလဲ။ရန်သူတွေတိုးသွားတယ်ဒါပဲဇေယဝေရံပတဝတိသူတစ်ပါးကိုအောင်နိုင်ခဲ့တဲ့ပုဂ္ဂိုလ်တို့သည်ရံပေါင်းကိုတိုးဝါစီတာပါပဲနောက်တစ်ခုကဒုက္ခံသေတိပရာဇိတောပရာဇိတောသူတစ်ပါးကိုရှုံးနေသွားတဲ့ပုဂ္ဂိုလ်တို့သည်ဒုက္ခဆင်းဆင်းရဲရဲတည်တည်နေရထိုင်ရပါ၏ဟောသူတစ်ပါးကိုရှုံးနေသွားတဲ့ပုဂ္ဂိုလ်ကြတော့လေဆင်းဆင်းရဲရဲကိုယ်လည်းဆင်းရဲတယ်စိတ်လည်းဆင်းရဲတယ်ချမ်းချမ်းသာသာမရှိတော့ဘူးနေရထိုင်ရတာအဆင်ပြေပါမလားဒါကအဓိပ္ပာယ်တစ်ချက်ပြီးတော့သူတစ်ပါးကိုအောင်ခဲ့နိုင်ခဲ့တဲ့ပုဂ္ဂိုလ်တို့သည်ယံသူမြောင်များစွာဝိုင်းယံတိုးပွားလာတဲ့သူတစ်ပါးကိုရှုံးသွားတဲ့ပုဂ္ဂိုလ်တွေကြတော့ကိုယ်ဆင်းရဲစိတ်ဆင်းရဲနဲ့နေရထိုင်ရတယ်။နောက်ဆုံးအပိုင်းကျတော့ဥပသံတောဒုက္ခသေတိခိတဝါဇယပရာဇယံဥပသန္တောကိလေသာယံပေါင်းကိုနိုင်အောင်တိုက်ကြည့်သွားတဲ့ယဟနာပုဂ္ဂိုလ်ကြီးတို့သည်ဒုက္ခချမ်းညာသာသာတည်တည်နေရထိုင်ရပါသည်ကိလေသာယံသူကိုနိုင်အောင်တိုက်တဲ့ယဟနာတွေကြတော့ဆင်းဆင်းရဲရဲနေရသလားချမ်းညာသာသာနေရလားဟာကြောင့်ချမ်းညာသာသာနေရတာလေနောက်ဆုံးအဓိပ္ပာယ်လေးကဟိတဝါဇယပရာဇယံအဲ့ဒီကိလေသာယံမွဲကိုအောင်နှွဲသွားတဲ့ယဟန္တာမထေရမြတ်ကြီးဒီမှာဇယပရာဇယံနဲ့ရှုံးတာလည်းမရှိနိုင်တာလည်းမရှိအရှုံးနဲ့အနိုင်ကိုပယ်စွန်းထားတဲ့အတွက်ကြောင့်ချမ်းချမ်းသာသာနေရပါတယ်ဆင်းရဲတဲ့ပုဂ္ဂိုလ်ကြီးချမ်းသာတဲ့ပုဂ္ဂိုလ်တွေလို့ပြောနေတဲ့ကြားထဲမှာအချမ်းသာဆုံးပုဂ္ဂိုလ်ဆိုတာကတော့ကိလေသာကင်းတဲ့ယဟန္တာတွေပဲဟုတ်လားဒါကြောင့်ဒီကနေ့ခေတ်သုတရားနာပရိသတ်ပေါင်းသူတော်ကောင်းနေတယောက်နဲ့တယောက်နှစ်ယောက်ကစပြီးတော့နှစ်ယောက်တည်းရှိတဲ့အခါတယောက်နဲ့တယောက်စိတ်ဓာတ်တွေကွဲလာပြီးအယူဝါဒတွေကွဲလာပြီးဆိုရင်ပရိသတ်ရင်ဆန့်ကျင်ဘက်ဖြစ်သွားတဲ့အခါနှစ်ယောက်တည်းယံဖြစ်တာရောမရှိဘူးလားနှစ်ယောက်တည်းကနေနှမိသားစုဖြစ်တာရောမရှိဘူးလားနှမိသားစုကနေနှစ်ရွာရောမရှိဘူးလားရန်ကုန်သူရန်ကုန်သားဆိုတော့ရွာလို့ပြောရင်ကြက်ချင်းမှကြိုက်ပါနှစ်ရက်ကွက်ရောမရှိဘူးလားနောက်ဆုံးနှစ်မြို့ရောနှစ်နိုင်ငံရောဒွန်တွဲလာတဲ့နှစ်ဆိုတဲ့စကလုံးပါလာရင်ပြိဿယရှင်နေတဲ့အချိန်မှာတော့သူတို့ပဲရှင်းလိုက်ကြတာပြောရပြုံမျိုးမမဆုံးဆုံးပါပဲမုံညပြီဆိုတော့သူနိုင်ကိုနိုင်အနိုင်ယူဖို့ရန်အတွက်နှုတ်တင်နေလဲစော်ကားတတ်ကြတယ်ကာယကံမြောက်ရုပ်တရားတွေနဲ့လည်းပဲအနိုင်ကျင့်တတ်ကြပါလေဖြစ်ပြီဆိုတဲ့ကတို့ပရိသတ်အရှုံးကိုလိုချင်သလားအနိုင်ကိုလိုချင်သလားသိပါတယ်ဒီဒေသဒီမျက်နာတွေကိုကျင့်သိဟုတ်လားသို့တော်ပရိသတ်ရေအပြစ်ပြောစရာတော့မဟုတ်ပါဘူးကိုမြန်မာနိုင်ငံဘောလုံးအသင်းကအရှိတောင်အာရှမှာဘယ်အဆင့်ရှိတယ်ဆိုတာတော့သင်စင်တော့မစင်သာဘူးသို့တော်မြန်မာနဲ့ကန်မန်ယူပဲကန်ကန်ဘယ်သူနိုင်ညာလဲမန်ယူနဲ့ကန်ရင်လည်းမြန်မာပဲနိုင်ညာပါ
ခြေစည်းနဲ့ကန်ရောကျတော့အဆင့်လေးနဲ့အာရှကိုမပြောဘူးတကယ်မာယူဘတ်တက်ပြောတာဟုတ်လားဘာဖြစ်လို့လဲဆိုရင်ကို့ဘက်ကဘသူလဲမြန်မာအသင်းကဘသူ့ကိုကိုးစားပြုတာလဲမြန်မာဆိုတဲ့အတန်ကြားလိုက်တာနဲ့ကို့ဘက်ကနိုင်တဲ့မနိုင်တဲ့လက်ကုတ်လဝါတီးပြီးတော့နိုင်အောင်အပေးကျင်တာအဲ့ဒါမြန်မာရဲ့စိတ်ဓာတ်ပဲဟုတ်လားပြီးတော့ပြောကျင်တာကနှစ်ယောက်ကနေပြီးတော့တင်ယွာနှစ်ယွာကနေနှစ်နိုင်ငံစတင်ပြီးတော့ရံပွဲတွေဖြစ်လာပြီဆိုတဲ့အခါဒုပ္ပရိသနိုင်ញင်သလားရှုံးញင်သလားနိုင်ញင်နေဟုတ်လားဘယ်ဘက်ကပဲကိုနေရနေရကိုနေတဲ့ဘက်ကနိုင်ញင်ကြတာသဘာဝပါပဲပရိသတ်ရဲ့အဲ့ဒီသဘာဝတရားကြီးကအခုခေတ်မှာမဟုတ်ပါဘူးဟိုလွန်ခဲ့သောနှစ်ပေါင်းများစွာတည်းကကဗ္ဗရဲ့ဖြစ်တာတဲ့အစင်လာပါပဲပြီးတော့နိုင်ញင်လိုက်ကြတာရှုံးញင်လိုက်ကြတာအဲ့ဒီတည်းမှာဘယ်သူမှရှုံးញင်တဲ့လူတော့မပါဘူးအခြေအနေမကောင်းရင်လားရှုံးရတာဟုတ်လားအဲ့တော့ဒုပ္ပရိသကနိုင်တဲ့အခါကြတော့ရောမပြောဘူးလားမကျင်နိုင်ဘူးလားရှုံးသွားတဲ့အခါကြတော့နိုင်တဲ့အခါကျတော့လက်မလေးတထောင်ထောင်နဲ့လမ်းအလေကောင်ကရှောက်ပြီးတော့လူပုံလေးမှကြွားခြင်းနဲ့ရှုံးတဲ့အခါကျတော့ပွားစီပွားစီနဲ့အိမ်ထဲကမထွက်ရတော့ဘူးဟုတ်လားအနိုင်နဲ့အရှုံးဒီနှစ်ခုကိုပဲအပြိုင်လူပြီးတော့ကဘာမှဒီတိုင်းပဲဖြစ်နေတာအဲ့တော့မြတ်စွာဘုရားကတော့ဒီမှာမိန့်ထားတယ်ဆရာကြီးဘာမှပြိတ္တရေဒီနေ့ဟောမယ့်တရားချုပ်လေဒီနေ့မှပဲကြည့်ကြည့်ပြီးကောက်ချစ်ထုတ်လာတာဟုတ်လားအဲ့တော့မြတ်စွာဘုရားတော်ဒီမှာမင်းသာဇယံဝေဒံပတဝတိတဲ့ဇယံဇယံတော်သူတစ်ပါးကိုအောင်းနိုင်လိုက်တဲ့ပုဂ္ဂိုလ်သည်သိလိုက်သူတစ်ပါးကိုတော့အောင်းနိုင်မသွားဘူးလားအောင်းသွားတယ်နိုင်သွားတယ်သို့တော်ဝေဒံယံသူအပေါင်းကိုပတဝတိတူဝါစီဤနိုင်တော့နိုင်တယ်နိုင်တဲ့ပုဂ္ဂိုလ်ကြီးဘာတွေများလားယံသူတွေများလာတယ်အဲ့တော့နိုင်ញင်သေးလားရရင်များပါစေမနိုင်ရင်ဘူးလားနိုင်ရင်တာပဲရန်သူဘလောက်များများပြိဿကြီးကိုကအရှုံးဆိုတာကြားကိုမကြားချင်ဘူးအဲ့တော့ထင်ရှားတဲ့ဥပမာလေးတစ်ခုကြည့်လိုက်ဥပမာတော့မဟုတ်ပါဘူးမျက်မြင်လေးပဲအခုမြန်မာနိုင်ငံကထုတ်တဲ့မြန်မာသတင်းစာတွေတိတိကျကျမှန်မှန်ကန်ကန်ရေးတဲ့ကျွတ်တို့သတင်းစာတွေနေ့တိုင်းအီရတ်မှာအမေရိကန်တွေတည်နေတဲ့အရေးအတွက်တွေမတွေ့ရဘူးလားဟမ်ဘလောက်ကြော်သွားဘူးနှစ်ချောင်းကျော်သွားပြီ။ကဲ။စပြီးတော့အီရတ်ကိုအမေရိကန်တိုက်တုံးကရာကျော်လေးနဲ့အောင်ပွဲဆင်ခဲ့တာ။ဟုတ်တယ်မို့လား။အကြာကြီးတိုက်ရလိမ့်မယ်လို့ထင်တာ။ဒါပေမဲ့လို့ခဏလေးနဲ့အောင်ပွဲဆင်ပြီးတော့ဟာနိုင်ပြီကွာဆိုပြီးတော့အီရတ်မှာအမေရိကန်တွေချွေးကြော်ပြီးတော့ဝင်လာတာပဲ။သို့တော်ပြိဿကြီးနိုင်ပါပြီလို့អော်လာတဲ့အဲ့ဒီအမေရိကန်စစ်သားတွေရဲ့ဘေးမှာချစ်တဲ့သူတွေဝိုင်းနေသလားမုန်းတဲ့သူတွေဝိုင်းနေသလားဟောမုန်းတဲ့သူတွေဝိုင်းနေတော့တိုက်ပွဲကြီးနိုင်တော့ကရာကျော်ကနန်းမဲ့တည်ရတဲ့အမေရိကန်တွေအခုတိုက်ပွဲကြီးတစ်ပြေးတစ်ပြေးပြီးဆုံးပြီလို့ထင်တာနေ့တိုင်းပြိတ္တရရတဲ့ဤပညာနဲ့ရတဲ့ဘုံနဲ့ထုတ်ခွဲနေတာအမေရိကန်စစ်သားတွေဤတဲ့မှာတည်သွားတာအစာပေါင်းများစွာတိုးမလာဘူးအောင်နိုင်ပေမဲ့ပြိဿကြီးရန်သူတွေဝိုင်းမနေဘူးလားရန်သူတွေဝိုင်းနေတယ်အောင်တာကတော့မအောင်ငယ်ဘူးလားနိုင်တော့မနိုင်ငယ်ဘူးလားဤရက်ကိုသိင်းတဲ့အချိန်တုန်းကအမေရိကန်စစ်သားရာကျော်လေးပဲစွန့်လွတ်လိုက်ရပေမဲ့အဲ့ဒီရာကျော်ကိုမုန်းနေတဲ့ဤရက်ပြည်သူပြည်သားတွေကနေပြန်ပြီးတော့ဖိုက်လာလိုက်တာကာလကြာလာလေလေရန်သူအဝိုင်းခံရလေလေတဖြည်းတဖြည်းနဲ့ပြိဿကြီးအမေရိကန်စစ်သားတွေအီရတ်မှာမြောက်များစွာတည်မသွားဘူးလားအေးအဲ့ဒါပါလဲဆိုရင်အောင်းနိုင်ပြီမဲလို့ပြိဿကြီးရန်သူဝိုင်းနေတယ်ဆိုတာဒါလောကမှာထင်ထင်ရှားရှားပဲအဲ့တော့အောင်းနိုင်တဲ့ပုံကိုယ်တိုင်းဟာငြင်းငြင်းချမ်းချမ်းနေခွင့်ရရဲ့လားမရဘူးသူတို့လည်းပဲသွားတာသွားနေရတယ်ပြိဿကြီးကြောက်လေခါချာမချေအောင်အလုံးလေခါချာရမချာရဲ့ဟုတ်လားဘာဖြစ်လို့လဲကြီးလိုက်ပေါ့ဟာဝါဒနာပါလို့ကြည့်ရင်ပြိဿကြီးမတွေ့ရဘူးလားတွေ့ရပါလေကြည့်ကြတယ်ဟိုဘက်ကြည့်လဲဒီဘက်ကြည့်လဲဟုတ်လားကျုပ်ကနာမည်ပေးထားတယ်အမေရိကန်တွေက
จ้าจีบยงเจ้าเจ้าเนี่ยจีบยงเนี่ยไหนเนาะไหนมาดาวล่ะไหนมีแม้ค้าฉิ่งทายเนี่ยปริไตเจ้าเจ้าเนี่ยจีบยงเนี่ยได้บ่วะအောင်တော့အောင်လိုက်ပါတယ်နိုင်တော့နိုင်လိုက်ပါတယ်လူဘဝနေရတာချမ်းချမ်းသာသာရှိရတာအောင်ပါတယ်နိုင်ပါတယ်လို့ကြွေးကြော်ခွင့်ရလိုက်တာပဲရှိတယ်ဟာခုနရှုပ်တယ်မလာရဲဘူးခုနကြက်တယ်မလာရဲဘူးလှက်ပတ်ပုံးနေရတာဘာလို့မှလဲဟုတ်လားဒါကြောင့်ဩဒီကာလာလေးနေခင်ကနေကောင်းရင်နဲ့အိရတယ်ဖိုင်ရင်နဲ့ဩဒါလေးကတော်တော်ဒီပဲရှိတာပဲလို့ဟောအောင်မယ်ဟုတ်လားဒါကြောင့်အောင်မင်းအောင်နိုင်မင်းနိုင်ညာတော်လဲပရိသတ်ကြီးရန်သူတွေဝိုင်းနေတဲ့အဲ့ဒီပုံကိုယ်တွေချမ်းချမ်းသာသာနေရရဲ့လားရွာသားကြီးကလေးတိုက်တယ်နဲ့ယထာလံပြီးမှနေရတဲ့မိသားစုဟာမှလက်သားသာမှအမိုးမပါတဲ့စင်ပေါ်မှာကောက်ွင့်ရသေးတယ်အဲ့ဒါတော့တောင်ချမ်းချမ်းသာသာမနေရဘူးဟုတ်လားပြီးတော့အောင်သွားတဲ့နိုင်သွားတဲ့ဆိုတာကိုထုတ်ပရိသတ်ကလူတော့လူကျင်တယ်အောင်သွားနိုင်သွားရင်ပရိသတ်ကြီးအေးချမ်းရဲ့လားပါရီဝိုင်းနေကျန်သူတွေဝိုင်းနေတယ်ဒါကမြန်မြန်နားလည်အောင်ဒီနေ့အချိန်အလဲသိမရလို့မြန်မြန်နားလည်တဲ့စကားလုံးနဲ့ပြောလိုက်တာအဲ့ဒါထင်ရှားတဲ့ဥပမာပဲဘလောက်ပဲကိုအောင်ပါတယ်ဘလောက်ပဲနိုင်ပါတယ်ပြောပြောအောင်ရင်နိုင်ရင်လည်းပဲထိတ်ထိတ်လန့်လန့်နဲ့ကျန်သူကိုမျက်လုံးကဟိုနာကြည့်ရဒီနာကြည့်ရနဲ့ပြက်ကလက်စိန်ဖြစ်ပြီးနေရတဲ့ဘဝဘယ်လိုလုပ်ရတာရှိမှလဲလူကျင်လားအချမ်းသာလဲဟုတ်ဆိုးဆိုးရတော့နိုင်ရင်လည်းအခုနိုင်ရင်လေးလားနိုင်ရင်တော့ပြန်ဘူးဟုတ်လားအဲ့ဒါကြောင့်ခင်ဗျားတို့တရားမဟောခင်နဲ့ဟောပြီးနေတဲ့အခုမတူဖြစ်နေဟုတ်လားအဲ့ဒါကြောင့်ပြိဿယ်မြတ်စွာဘုရားဟောတဲ့တရားတွေတကယ်ကြာကြာနာနာဖတ်ကြာကြာနာနာစဉ်းစားရင်လောကထဲမှာဖြစ်နေတာတွေနဲ့သိပြီးတော့ဗဟဇာတာဖြစ်တာပဲဒါကြောင့်တို့ပြိဿယ်နှစ်ယောက်တည်းရံဖြစ်တဲ့နေရာမှာလည်းပဲကိုကနိုင်ရင်ကြတာသဘာဝဖြစ်နေတယ်နှစ်ဖွဲ့ဖြစ်ပြီးဆိုရင်လည်းကိုကနိုင်ရင်ကြတာသဘာဝဖြစ်နေတယ်နိုင်တဲ့အခါကြတော့လေနိုင်မယ်နိုင်ရတော့လည်းပဲကို့ဆန်းကျင်ဘက်တွေကကို့ကိုပဲအချင်းပြန်ပြီးတော့ဆော်မလဲတဲ့ကြောက်စိတ်ကြီးနဲ့နေရတာချမ်းသာရှိပါမလားအောင်မလီပရိသတ်လာတာလို့တော့လာမကြည့်ရဲမိုးရွာလို့တော့မိုးမကြည့်ရဲဘာဘာလို့မှလဲတို့ကျန်လားဒါကြောင့်ယန္တုဆိုတာကိုရင်ထဲမှာမထားရင်မတတ်တာဘူးလားနိုင်เสียရှုံးเสียလို့သေးလားကျုပ်တရားကိုနာမည်ဘယ်လိုပေးတာလဲမနိုင်ရင်လည်းအခုနိုင်တဲ့အရာသာရှိရလားဒါဆိုရင်ရှုံးရောရှုံးညာလားဩနိုင်လဲမနိုင်ရင်ဘူးရှုံးလဲမရှုံးဟုတ်လားဘာဖြစ်လို့မရှုံးညင်တာလဲဆိုတော့နောက်ကလာပြီဒုက္ခံသီတိပရာဇိတောပရာဇိတောရှုံးရတဲ့ပုဂ္ဂိုလ်ကြီးကြားပြတော့လေဒုက္ခနဲ့ကိုဆင်းဆင်းရဲရဲစိတ်ဆင်းရဲနဲ့တည်တည်နေရထိုင်ရပါ၏ရှုံးသွားတော့ဘာလဲဖြစ်ချမ်းချမ်းသာသာနေရသေးလားနိုင်တဲ့ပုဂ္ဂိုလ်ကလည်းနိုင်သာနိုင်လေရတယ်ငါဘယ်သူကဘယ်ချင်းပြန်တွယ်မလဲဆိုကြောက်ကြောက်နဲ့ဆင်းဆင်းရဲရဲပဲနေရတာပဲရှုံးတဲ့ပုဂ္ဂိုလ်ကလည်းပဲကွာဒီပွဲပိုင်းစုံထုတာမရဘူးကွာဆိုတော့အန္တကြီးကြီးနဲ့စိတ်တွေဆင်းရဲကိုယ်တွေဆင်းရဲပြီးတော့ပြိဿကြီးအိတ်လို့စားလို့အဆင်ပြေရတာပြောလို့ဆိုလို့အဆင်ပြေရတာအဆင်မပြေတာတွေများနေနေပြိဿကြီးအဲ့ရပေါ်လှဲလိုက်ပြီဆိုတာနဲ့ဘု து အကြောင်းအရင်ဆုံးစဉ်းစားတယ်လှုပ်ထားပါလှုပ်ထားပါတွေ့မယ်တွေ့မယ်ဟလာအဲ့လှုပ်ထားပါတွေ့မယ်ဆိုပြီးအန်ကျိတ်နေရတယ်ကိုကိုကိုပဲအရင်ကြီးလိုက်ပြိဿကြီးဆင်းရဲနေသလားချမ်းသာနေလားဆင်းရဲနေတယ်တွေးမိတိုင်းအသေးနာပါတယ်ဆိုပြီးတော့ပရိသတ်ကြီးဖြစ်ခဲ့သမျှအကြောင်းတွေပြန်တွေးတရေရေးတွေးတဲ့အခါကျတော့အိမ်ရဲမှာတရေမှပြောလို့မရတော့ဘူး။အန်ဒီကြီးလိုက်တောက်ကြီးခေါင်းလိုက်ချွေကြီးထွက်လိုက်ဟုတ်လားထားလိုက်ထိုင်လိုက်ဒါနဲ့ပဲအသက်တွေနဲ့ကြီးကြီးလာတာဟုတ်လား။ပြီးတော့ရှုံးသွားတဲ့ပုံကိုကြတော့လေစင်စင်ရဲရဲပဲနေရထိုင်ရတာအိမ်လို့မရစားလို့မရနဲ့ဒီအကြောင်းတွေပြန်တွေးရင်ချမ်းသာရှိသလား။ဒီတော့ပြိဿယ်ရှုံးတာရောကောင်းတာနိုင်တာရောဟောရှုံးတာလည်းမကောင်းဘူးနိုင်တာလည်းမကောင်းဘူးသို့တော့လူတော်တော်များများဒီစကလုံးနှလုံးပေါ်လာရင်ဘာကိုကြိုက်လဲအနိုင်ကြိုက်တဲ့အခါကျဗမာစကားရှိပါလေချကွာခဲနဲ့ပြစ်လို့ရရဒုံးနဲ့ပြစ်လို့ရရဟာရကြံနေရချကွာဆိုမပြောဘူးလားဘလို့ပဲချချနိုင်ရင်လည်း
ဆင်းရဲတာပဲရှုံးရင်ရောအခုကျုပ်တို့ကဘယ်ထဲမှာပါလဲဘယ်ထဲမှာမပါဘူးဟုတ်လားကျုပ်တရားကနိုင်လဲမနိုင်ရင်လဲရှုံးလဲမရှုံးရင်လဲဟုတ်လားနိုင်တဲ့ပုံကိုယ်တွေလည်းပဲနိုင်ပါတယ်အောင်ပါတယ်လို့ထင်ရင်ထင်ရင်လည်းပဲကိုယ်ဘေးမှာရန်သူတွေဝိုင်းလာတဲ့အခါလူဟာပြိတ္တရေနှောင်အိမ်ကျင်းကျင်းထဲမှာဘယ်သူမှမနေချင်ဘူးစိတ်ကိုယ်လည်းနှောင်အိမ်ကျင်းကျင်းထဲမှာမနေချင်ဘူးပြိတ္တရေလွတ်လွတ်လပ်လပ်ဟိုဖြစ်နေလို့ချင်းချောင်းသာတို့ငွေဆောင်တို့မှာမောင်မိတို့နဲ့အမြဲတမ်းနေချင်ပါပဲဟုတ်လားမချမ်းသာတယ်လို့မနေရဘူးဟုတ်တယ်မလားလွတ်လွတ်လပ်လပ်ပဲလူတိုင်းကြိုက်တယ်စိတ်လွတ်လပ်တာလည်းလူတိုင်းကြိုက်တယ်ရုပ်လွတ်လပ်တာလည်းလူတိုင်းကြိုက်တယ်ဘလောင်ပဲကြိုက်ကြိုက်ပြိတ္တရေကိုကတယောက်ယောက်ကိုဥပမာပေါ့ဗျာဒီရန်ငင်းကနေဘုကတ်ကိုသွားပြီးတော့တာမွေကိုသွားပြီးတော့ဆော်ထားတယ်ဆိုပါလို့တာမွေမျိုးနယ်ထဲမှာဘလောက်ပြောစရာကောင်းတော့ဟုတ်လားဟိုကစတေချိုးဆိုတာနေမှာကြည်တာကြည်နေတယ်နောက်ကြည်နေဟဲ့နောက်ကြည်နေဖေးကြည်နေဟုတ်လားပြိတ္တိအရသာရှိပါမလားဟောကြည့်လို့လေငါဆော်ထားတာငါ့ကိုနောက်ကလာမလားရှိရလားမလားမသိဘူးဆိုတော့ကြောက်စိတ်ကအရသာမရှိတော့ဟုတ်လားဒါကြောင့်နိုင်နေလို့ထင်ရပေမဲ့နိုင်တဲ့ပုံပေါ်မှာလည်းပဲရန်သူတွေတိုးနေတဲ့အတွက်နေကျင်းလာတယ်ချမ်းသာတယ်လျှော့လာတယ်ဒါကြောင့်တို့ပြိဿကိုနိုင်နေမနိုင်ရင်နေနိုင်ရင်သေးလားဩမနိုင်ရင်တော့ဒါဆိုရင်ရှုံးတော့ဘာဖြစ်လို့မရှုံးညင်တာလဲဟမ်ရှုံးပြန်တော့ရောပြိဿရေသတ္တရေလားရှုံးမှပြီဆိုပြန်တော့လည်းပဲပြောသမျှအကုန်လုံးမကြားကြင်လဲကြားရသည်မမြင်မြင်လည်းမြင်ရတယ်ကျင်းနဲ့နဲ့မကျင်းနဲ့နဲ့လာခဲ့ဆွင်လည်းတော့ရမယ်လှုပ်ပါဆွင်လည်းလှုပ်ရမယ်အဲကြတော့လေပုထုဇဉ်ဆိုတော့အမလီနော်ဒီတော့ခိုင်တာပဲလှုပ်နေရတယ်ကဲလှုပ်မယ်လှုပ်မယ်ဟုတ်လားလှုပ်ထားပါလှုပ်ထားပါဆိုတော့ဟုတ်လားအဲ့တော့ပြိဿရေရှုံးပြီဆိုတဲ့ကကိုကနေတိုင်းကိုဆင်းရဲစိတ်ဆင်းမကျင်းတဲ့ဒေါသတွေဖြစ်လာဒေါသတွေဖြစ်လာမောဟတွေဖုံးလွှမ်းလာတဲ့အခါကျတော့ပြောမိဆိုမိကြတယ်ကမှန်သလားမှားသလားမသိပြောရင်ဆိုရင်လည်းဟိုဘက်ကြီးကဒီဘက်ကြီးကဟုတ်လားအဲ့တော့ပြိဿကြီးရှုံးမြန်တော့လေခြေနဲ့မကောင်းမြန်ဘူးလို့ဒါကြောင့်နိုင်နေမနိုင်ရင်လည်းရှုံးလည်းမရှုံးညင်လည်းမေဇိမာကိုရလို့အလင်မှာပဲနေနာမည်ကမေဇိမာပဲဟုတ်လားအဲ့တော့ပြိဿကြီးဒါဆိုရင်အရှုံးလည်းမကြိုက်နဲ့အနိုင်လည်းမကြိုက်နဲ့ဆိုအရှင်ဘုရားဘာကိုကြိုက်ရမှာလဲဒါလေးကိုပြောကြတယ်ရှုံးနေဆိုတာခံစားရပြီဆိုတဲ့ကလောဘဒေါသမောဟကင်းတဲ့သူတို့ရဲ့ခံစားချက်လားမကင်းတဲ့သူတွေရဲ့ခံစားကြမကင်းတဲ့သူတွေရဲ့ခံစားကြငါရှုံးသွားတယ်ကွာသူရှုံးမြန်ပြီကွာဆိုတဲ့ကပြိတ္တိမနိုင်ွေးအရှုံးခံရတာပဲရှိတယ်ရှုံးရင်လို့ရှုံးလိုက်ရတာဟုတ်လားနိုင်တဲ့ပုံပေါ်တယ်လေနိုင်လိုက်ပြီကွာနိုင်ပြီကွာလို့လားပေါ်နေရတယ်အဲ့ပေါ်နေရဲ့အတန်ရဲ့နောက်မှာကွာပြိတ္တိကြောက်တာပါမနေဘူးလားဘယ်တော့ပြန်လာမလဲမသိဘူးဘယ်တော့ပြန်ချအောင်လဲမသိဘူးဟုတ်လားအဲ့တော့အဲ့ဒီတစ်ဖက်အစွန်းလွတ်တဲ့ပုံပေါ်တယ်ဘသူတွေလဲဆိုရင်ဥပသန္တော်ကိလေသာကင်းပြီးတဲ့ယဟနာမထေမြတ်ကြီးတို့သည်ဟောပြိဿကလေးပုဂ္ဂိုလ်တွေလဲကိလေသာကင်းတဲ့ပုဂ္ဂိုလ်ယဟနာကြီးတွေကိုဓာတ်ရိုက်ရည်ညွှန်းလိုက်ပြီးမယ်ကိလေသာကင်းအောင်နေတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီချမ်းသာထဲမှာပါမသွားဘူးလားဥပသန္တော်ကိလေသာကင်းပြီးတော်မူတဲ့ယဟနာမထေမြတ်ကြီးတို့သည်ဇယပရာဇယံရှုံးခြင်းဆိုတဲ့သဘောတရားအောင်ခြင်းဆိုတဲ့သဘောတရားပြီကိုဟိတဝါပေးစွန့်ထားတဲ့အတွက်ကြောင့်ယန္တာမထေရကြီးတွေမှာအရှုံးအနိုင်ဆိုတာရှိသေးလားရှုံးတာလည်းမရှိဘူးတဲ့အိုးရှုံးတာလည်းမပြောနဲ့နိုင်တာလည်းမရှိဘူးနိုင်တာလည်းမပြောနဲ့အရှုံးနဲ့အနိုင်နှစ်ခုလုံးကိုပယ်ထားပြီးတဲ့အတွက်ကြောင့်တဲ့သူခံချမ်းချမ်းပါသာတည်တည်နေရထိုင်ရတယ်ကဲပြိဿာကြီးမကောင်းမလားကိလေသာကင်းတဲ့ယဟနာမထေရကြီးတွေမှာအရှုံးဆိုတာလည်းမလိုချင်ဘူးအမျက်အနိုင်ဆိုတာလည်းစွန့်ထားပြီဒီတော့နှစ်ခုလုံးစွန့်ထားပြီဆိုတဲ့အတွက်ကြောင့်နိုင်ခြင်းကြောင့်ကြောက်ရမယ်ရန်သူအပေါ်ကြောက်ရမယ်ဆင်းရဲတဲ့စိတ်ကိုရှိစရာလိုသေးတာရှုံးခြင်းကြောင့်မကြည်မနက်ဖြစ်နေတဲ့ဒေါသတွေရောဖြစ်စရာလိုသေးတာမလိုတော့ဘူးပြိဿာကြီးအဲကြောင့်အားလုံးတို့ဓမ္မဆွေတော်မျိုးတော်လေဘုရားသာသနာတော်မြတ်ကြီးနဲ့တုံ့ကြုံတွေ့နေရတဲ့ဒီခိုက်ပြင်းမှာအမှန်အတင်အမှန်အပြည့်နဲ့ကျုံသွားတဲ့ပုံကိုယ်တွေလည်းကျုံဝိုင်းရင်ကျုံဝိုင်းရင်တော်တော်များများသိကုန်ကြပါပြီဟုတ်လားကြည့်ကြနိုင်နာတွေရှုံးနာတွေဘာမှစဉ်းစားမနေနဲ့
အနိုင်အရှုံးကိုမကြိုက်တဲ့သူတော်ကောင်းကြီးတွေယဟန္တာကြီးတွေရဲ့လမ်းစဉ်ပေါ်ကိုကျုပ်တို့အာလုံးရောရှောက်နှမ်းရင်မရဘူးလားရပါဘူးရတယ်အဲ့ဒီလိုမှရှောက်နှမ်းနိုင်တဲ့စိတ်မမွေးနိုင်သေးဘူးဆိုရင်သိပ်မှန်းတာပဲမမင်မှန်းဘူးလားဟာငါ့ကိုဆော်တော့တာငါ့ကိုနိုင်တော့တာတွေ့မယ်ငါ့အလက်ရနဲ့တွေ့မယ်တန်ရောစင်ထဲမှာလည်းပြိတ္တာကြီးအဲ့ဒေါမနတတန်ရောစင်ကအလွန်ကြီးတာချစ်တဲ့သူကတခါတလေမင်းမိတာမုန်းတဲ့လူကပြိတ္တာကြီးမုန်းလေမျက်နှာတက်တာနဲ့သတိရမလားမုန်းတဲ့လူအရင်ဆုံးသတိရတာပဲဟုတ်လားပြီးတော့အဲ့သတိရလာပြီဆိုတဲ့ကအဲ့ဒီမျက်နှာကြီးပေါ်လာရင်ပြိတ္တာကြီးစိတ်ဆင်းရဲသလားစိတ်ချမ်းသာလားမျက်နှာကြီးပေါ်လာကလေးကစိတ်ချမ်းသာအဲ့မှာအချင်းချင်းနဲ့ထုနေတာလည်းမနေဘူးအချင်းချင်းထောင်းနေတာလည်းမနေဘူးဟုတ်လားတွေ့မယ်တွေ့မယ်ဒင်းအောင်တွေ့မယ်နဲ့ထောင်းတာထောင်းနေရတယ်ပြိတ္တာကြီးကိုထောင်းနေတယ်ကိုထောင်းနေတဲ့ပုဂ္ဂိုလ်ကသူကသူကြောက်ကြောက်မောမောပဲသွားလုံးလာလုံးပဲကိုကတော့ဒီမှာတယောက်ခဲမောနေတာဟုတ်တယ်မဟုတ်လားဒါကြောင့်ပြိတ္တာကြီးအနိုင်နေအရှုံးနေတာနေကင်းနေအနိုင်အရှုံးမရှိတဲ့လောဘငြင်းကြောင်ဒေါသငြင်းကြောင်မောဟငြင်းကြောင်မာနငြင်းကြောင်တရားကောင်းတွေမြောက်များစွာရှိပါလေမရှိဘူးလားမဟာစဉ်ဆရာတော်ဘုရားပြတ်သားခဲ့တဲ့ဆင်းငြင်းကြောင်ကောင်းမြတ်တဲ့မှာတတိပဌံတရားဆိုတာရှိပါတယ်မောဟဆိုတော်ဘုရားကြီးမူတည်ပြတ်ခဲ့တဲ့ပဋိစ္စသမုပ္ပါတရားဒေသနာပြီးရှိပါတယ်တခြားတခြားသောဤမျိုးစုံနဲ့ဆရာတော်မျိုးစုံပြခဲ့တဲ့တရားကောင်းတွေရှိပါတယ်။ပြိတ္တိုင်အဲ့ဒီတရားကောင်းတွေအလုံးကလောဘကိုဒေါသကိုမောဟမာနတွေကိုညာရာကနေနေရာကပါပါရာကနေအမြင့်ပြတ်ချုပ်ငိမ့်စေနိုင်ပါတယ်။လောဘဒေါသမောဟမာနတွေရှိတာဥစဉ်တို့မပင်မမလား။ပင်မနဲ့လောဘဒေါသမောဟမာနရှိနေသမျှလည်းပဲအနိုင်နဲ့အရှုံးဆိုတာကြိုက်နေအောင်ပါပဲဒါကြောင့်အနိုင်လည်းမကောင်းအရှုံးလည်းမကောင်းတဲ့အတွက်အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းတွေကိုနိုင်လည်းမနိုင်ခြင်းမာနဲ့ရှုံးလည်းမရှုံးခြင်းမာနဲ့လို့ဒါလေးကိုပြောတာပါဟုတ်လားပြီးတော့အနိုင်အရှုံးဆိုတာကပုထုဇဉ်တွေရဲ့တဏ္ဍမှာကိန်းနေတော့အမြဲတမ်းနိုင်ရင်တာပဲဟုတ်တယ်မဟုတ်လားနိုင်ရင်လို့မနိုင်ရပြန်တော့လေဆင်းရဲသွားတာပဲနိုင်ရင်လို့နိုင်ရပြန်တော့လည်းပဲစိုးရင်ထိမ့်နှံ့စွာနေရတာပဲဘာမှမကောင်းပါဘူးဒါကြောင့်အနိုင်နဲ့အရှုံးထွန်တွဲလာတဲ့ရှင်ပြန်မှုတွေမှာအလေတဲ့တဲ့ကနေနေတတ်တဲ့စိတ်ဓာတ်လေးတွေရအောင်ဆိုရင်တော့ဒုဓမ္မဆွေတော်မျိုးတော်တွေတကယ်အာကိုရမယ်တရားတော်ပဲအာကိုစရာရှိပါလေဟုတ်လားတကယ်အာကိုရတဲ့တရားလို့ပြောကြတဲ့ကဒီတရားဟာပြိဿယလောကရန်တရားကိုလည်းခံနိုင်စွမ်းရှိလောကရန်တရားကိုဒီဘဝမှာခံနိုင်စွမ်းရှိရင်စောစောကပြောတဲ့နိုင်လာပြီထင်တဲ့အရာတွေပေါ်မှာလည်းတာယာမှုမရှိတော့ဘူးရှုံးသွားတဲ့အရာတွေပေါ်မှာလည်းစိုးရိမ်ပူဆွေးခြင်းမရှိတော့ဘူးအဲ့ဒီသဘောတရားလေးကိုဝင်အောင်ရအောင်ကိုယ်နှလုံးသားထဲမှာဝေးလိုက်ပြီးဆိုရင်ဒုပရိသတ်အနိုင်အရှုံးနှစ်ခုတည်းကလွတ်အောင်ယုံနိုင်တဲ့ဘဝများရရင်ရဟန္တာကြီးတွေလိုကိလေသာမကင်းသေးပေမဲ့အများကြီးချမ်းချမ်းသာသာနေခွင့်ရပါပါဟုတ်လားပြီးတော့ဒီတရားကိုမဇ္ဈိမဂုံရှင်ဆရာတော်ရဲ့မူပိုင်တရားလို့ထင်သလားဘုသူတရားလဲဘေကဝိညာဏတော်မြတ်ဥစ္စာတော်ဇယံဇယံတော်သူတော်အပေါ်မှာအောင်းနိုင်ခဲ့တဲ့ပုဂ္ဂိုလ်တို့သည်ဝိရံယံသူကိုဝါယံသူအပေါင်းကိုပတဝတိနေတိုင်းနေတိုင်းတူဝါစီပါ၏ပရာဇိတောသူတစ်ပါးရဲ့အပေါ်မှာရှုံးနေသွားတဲ့ပုဂ္ဂိုလ်တို့သည်ဒုက္ခဆင်းရဲရဲ့ဝါဆင်းရဲစွာတည်တည်နေရထိုင်ရပါပေ၏ဥပသံတော်ကိလေသာဘုခသိငြိမ်းအောင်ကျင့်တော်မူပြီးရတဲ့ယဟနာမထေမြတ်ကြီးတို့သည်ဇယပရာဇယံနိုင်ခြင်းရှုံးခြင်းဆိုတဲ့ထိုသဘောတရားတွေကိုဟိတဝါပယ်စွန့်ထားပြီးဖြစ်တဲ့အတွက်ကြောင့်ဒုက္ခဒီဘဝမှာလည်းချမ်းချမ်းသာသာဘဝတန်ត្រာမှာလည်းချမ်းချမ်းသာသာတည်တည်နေရထိုင်ရပါပေ၏ဤတည်းသောဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အောဇာကရုဏာရှိသောမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါ၏တည်း။
ဆရာဝေဒပတဝတိဆိုတဲ့ဟောဒီခါရတော်မြတ်နဲ့မိန်ကြလိုက်တဲ့ဒီတရားဒေသနာတော်မြတ်ကိုဘုန်းတော်ကြောင့်မသခင်ဘုရားရှင်ကိုယ်တော်မြတ်ဇေတွန်ရွှေကြောင်းတော်ဤမှာခင်အောင်မွေလျောတည်င်းသုံးတော်မူနေတဲ့အချိန်ပြိသိပင်မာလဲဇေတွန်ရွှေကြောင်းမှာဘုရားတည်င်းသုံးတဲ့အချိန်ဘာပြတနာပေါ်နေလဲဆိုရင်ပတိနေဒီကောသလမင်းကြီးနဲ့အဖေကိုတတ်လိုက်တဲ့တူတော်မောင်အဇာတသက်မင်းကောသလမင်းနဲ့ဇာတသက်နဲ့ကဘာတော်လဲသူဤတော်တယ်မင်းလည်းကွာသဖလုံးနေပြန်ပြီဇာတသက်အဖေတော်သဘောကျဇာတသက်နဲ့ကောသလမင်းကသူဤတော်တယ်ဆိုရင်ပဲပြိတ္တလောဘများကြောက်เสียသိကောင်းတာလောဘအမောင်တွေဖုံးလွှမ်းလာပြီဒေါသအမောင်တွေဖုံးလွှမ်းလာပြီမောဟအမောင်တွေဖုံးလွှမ်းသွားပြီဆိုရင်ပူဆိုးသွားပြီမောဟဖုံးလွှမ်းသွားတယ်ဟာသူနဲ့ငါနဲ့ကသူဤအရင်နေပဲသူလည်းသူ့နိုင်ငံသူရှိနေတယ်ငါလည်းငါနိုင်ငံရှိနေတယ်သုတ်တယ်စိတ်တက်တယ်ကင်းကွာသွားတယ်မောဟဘုံနှံသွားတော့ဆွေမျိုးတွေညီကိုမောင်နှမတွေသားချင်းတွေတရားရဲသားတွေတနိုင်ငံတွေကတွေဘာမှမကြည့်နိုင်တော့ဘာဖြစ်တော့လဲမောဟဘုံနှံလာပြီအဲ့ဒီမောဟနောက်မှာလောဘကလည်းပါလာပြီဒေါသကလည်းပါလာပြီမာနကလည်းပါလာပြီဆိုတော့ပြဿနာကအဲ့ဒီမှာပတိနေဒီကောသလမင်းနဲ့တူတော်မောင်အဇာတသက်မင်းတို့ဘာတိကရွာဆိုတဲ့ရွာလေးမှာအဲ့ဒီရွာလေးကနေအခြေခံထားပြီးတော့နှစ်ပြည်တော်စစ်ခင်းကြတာပြိဿယနှစ်ပြည်တော်ဘာဖြစ်လဲသူနိုင်ကိုနိုင်တိုက်ကြတာဒီရွာလေးသူ့ပိုင်နဲ့ငါပိုင်နဲ့သူရတဲ့နဲ့ငါရတဲ့နဲ့တိုက်ကြတာဟိုကတူလို့တဲ့ဇာတသက်ကလည်းငါဦးလေးပဲကွာငါအလျှော့ပေးလိုက်မယ်လို့လုံးဝမရဦးကြီးဖြစ်တဲ့ပရိနတိကောသလမင်းကလည်းဟာဒီကောင်နို့နံ့တော့မစင်သေးတဲ့ကောင်ငါတစ်ချက်လေးချနိုင်ရမှာပေါ့ဆိုတဲ့အထက်ကလာတဲ့မာနသာနဲ့တိုက်ကြတာပြိတ္တရဲ့တိုက်တာတိုက်တယ်တိုက်ရဲတိုက်ရဲနဲ့ပထမဆုံးအချိန်တိုက်တယ်အဇာတသမင်းတူကနိုင်သွားတာပဲဒုတိယအချိန်တော့တိုက်တော့လေအဇာတသမင်းပဲနိုင်မြန်တာပဲဒါလည်းပဲပရိနတိကောသလမင်းကမလျှော့ဘူးတတိယအချိန်ခြအောင်ပဲကွာချတာသုံးညိသုံးလားချတော့လည်းပဲပတိနေရီကောသလပဲရှုံးတာတော့ပြိတ္တရီနိုင်သွားတာဘာတူလဲအဇာတသက်ရှုံးသွားတာတစင်းနေပြီလားမတူဘူးလားနိုင်သွားတာကအဇာတသက်နိုင်သွားတယ်ရှုံးသွားတာကပတိနေရီကောသလမင်းရှုံးသွားတယ်ဆွေမျိုးအရင်တူကြီးအရင်နေဖြစ်နေတာရှုံးသွားတဲ့ပတိနေရီကောသလမင်းကဘလောက်ခံစားလဲရလဲဆိုရင်တော်ပြီကွာငါတူအရင်ဖြစ်ပြီးတော့နိုးနှံ့အောင်မစင်သေးတဲ့ဒီကောင်ကငါ့ကိုသုံးကြည့်တော့နိုင်မတော့လူဘဝငါနေဖို့မကောင်းတော့ဘူးရှင်မင်းဆိုတော့လေအစိတ်တော့လည်းမသိရဘူးပြိတ္တရေငါကငါပဲသူ့ဟာနဲ့သူယောဂနဲ့သေသလိုပဲနေတော့မယ်ဆိုပတိနေရီကောသလမင်းအစာလည်းမစားဘူးရေလည်းမတော့ဘူးသလုံးညောင်းဆောင်ပေါ်မှာဒီတိုင်းပဲအစာငတ်ခံပြီးတော့သေပစိတော့ဒီလောက်ရှက်စရာကောင်းတာသေတာပဲကောင်းတယ်ဆိုပြီးတော့ဒီတိုင်းပဲမအိပ်ပဲမစားပဲနေဟိုဘက်ကဇာတသက်မင်းကလည်းအူးလေးရတယ်သုံးချိန်နဲ့မလျှော့ဘူးနောက်ထပ်လာရင်လာအောင်မှာပေါ့တော့ဟာအန်စုကျလို့ပါလေကာမင်းတို့နေသက်တွေပါလေကိုလောက်ထားလာသမျှရန်သူအကုန်လုံးကာသူ့မှာလည်းအမြဲတမ်းထိတ်ထိတ်လန့်လန့်နဲ့ဘယ်အချိန်လာမလဲဘယ်အချိန်ပြန်လာမလဲနဲ့နေနေရဒီဘက်ကဇာတသက်တူပါလေပဲနိုင်သာနိုင်လဲရတယ်သူ့ဘယ်အချိန်ပြန်ဆောင်မလဲဆိုပြီးတော့ပြိတ္တစိုးရိမ်မနေရဘူးလားနိုင်လိုက်ပေမဲ့ဟိုဘက်မှာကောသလဘက်ကရန်သူတွေမြောင်များစွာဝိုင်းမနေဘူးလားဒါကြောင့်နိုင်နိုင်နဲ့အရသာမရှိဘူးပြိတ္တနိုင်သာနိုင်နေရတယ်ဇာတသက်လည်းသူ့စီယိုးသူအထက်ထက်ကာပြီးတော့ဟုတ်လားလူမမြင်သူမမြင်ပုံအိတ်နေရတာပဲဟုတ်လားရှုံးသွားတဲ့ဒီဘက်ကကောသလကလည်းစင်စင်ရဲနဲ့နေလို့စားလို့ရသေးတယ်နုနာမစင်သေးတဲ့ငါတူတော့ငါမနိုင်ဘူးဆိုစားလို့မရအိတ်လို့မရစိတ်တွေဆင်းရဲကိုယ်တွေဆင်းရဲပြီးတော့ညောင်ဆောင်ပေါ်မှာလဲလျောင်းနေတာကဲပရိသတ်ကြီးတန်ဝေကယူဖို့မကောင်းဘူးလားဟောဒီဘက်ကိုကြည့်လိုက်ပြန်တော့အိတ်မရစားမရနဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲဖြစ်နေတာကဦးလေးအရင်ပတိနေဒီကောသလမင်းဆိုမစားမတော့နေတော့ကိုတော်ရီကလည်းဒါရက်ွက်တဲ့ဆုံးကံကြွနေကြမြို့တဲ့ဆုံးကံကြွနေဆိုတဲ့င်းစကားကြားတာပေါ့ဟုတ်လားကိုတော်တို့ကြားပြီးပြီလားဟုတ်လား
ခြေနေရလေဒီလိုရှိတယ်ဟုတ်လားဝါသနာဖရလက်ထက်တရားရှိတယ်ဟုတ်လားအားလုံးဒကမာကြီးဩကိုတော်ဟာလဲပြန်ကြွားတော့ဘာမှပြောလို့မဖြစ်ဘူးဟုတ်လားရှင်မင်းအကြောင်းဆိုတော့မပြောရဘူးလေရှင်မင်းကောသလမင်းအကြောင်းပြောရင်ကြိုက်ချင်မှကြိုက်မှာကိုသူ့အတူသူ့အတူအစာမစားရင်မတော့တာသူ့အလုံးဒါမှမဟုတ်သူ့အလုံးကိုအယတ်သားပြောလို့ကြိုက်ချင်မှကြိုက်မှာဟုတ်လားကိုတော်တို့ရှင်မင်းကြီးကြောင့်မကြောက်ဘူးလားဟာမကြောက်ဘူးဒကမာကြီးကအားလိုက်တာကိုတော်တပည့်တော်တို့ရှင်မင်းကြီးကညောင်ဆောင်ပေါ်မှာလဲနေတာအိတ်လည်းမအိတ်တော့ဘူးစားလည်းမစားတော့ဘူးဟာဒီကနေပြီလားဟာမဟုတ်ဘူးကတော့ဟုတ်လားအဲ့လိုပြောတာမဟုတ်ဘူးသူကိုယ်သူသိရင်သိပါစေအစာတော့မစားဘူးရေတော့မတောင်းတော့ဘူးလို့ဆိုပြီးတော့ဒီတိုင်းအငတ်ခံနေတာဘာဖြစ်လို့တော့လဲဘာမှတော့မသိဘူးကြားတာတော့တူတူစစ်သုံးတာရှုံးလို့ရှက်လွန်းတော့သိရင်သိပါစေဆိုပြီးနေတာတော်သေးတာပေါ့ဗျာကျုပ်ကအဲ့လိုမထင်ဘူးပေါ့ဟုတ်လားတယောက်နဲ့တယောက်ပြောဆိုတယ်ဒီသတင်းစကားတွေကရက်ွက်တဲ့မြို့တွေကနေဘယ်ရောက်လာလဲဆိုဇီတွန်အကြောင်းရောက်တာအဲဇီတွန်အကြောင်းရောက်တော့တခါနဲ့ပြောကြတာပေါ့ယန်းနေတပါးနဲ့တပါးရှင်ဘုရားတို့ကြားပြီပြီလားဟာပါတော့တပည့်တို့မင်းကြီးတို့သိချင်နေမကောင်းဘူးဟာဘာဖြစ်လို့တော့ဟာဟာသူတို့အစာတသက်နဲ့စစ်ရှုံးလို့ရှက်လို့ဆိုပြီးတော့အစာလည်းမစားတော့ဘူးရေလည်းမတော့တော့အိတ်လို့လည်းမရနေလို့လည်းမရထိုင်လို့လည်းမရဖြစ်ပြီးတော့အခုတလုံးညောင်းဆောင်ပေါ်မှာတော်တော်လေးကိုလင်းလျောင်းနေပြီတဲ့အချိန်လေးသိမကောင်းဘူးဆိုတော့တပားနဲ့တပားပြောကြဆိုကြတဲ့စကားတွေရှင်တော်မြတ်ဘုရားကကြွလာတဲ့အချိန်ဟဲ့ရှင်သားတို့ငါဘုရားကြွမလာခင်မင်းတို့ဘာလို့ပြောနေတာလဲမှန်လားပါဗျာဟောဒီမှာရှင်မင်းကြီးပသိနရီကောသလမင်းရဲ့သတင်းတွေကိုပြောနေပါတယ်တရက်ကွယ်လုံးလည်းပြောနေပြီတနိုင်ငံလုံးလည်းပြောနေရပြီဘုရားသူရဲ့ဒူတော်မောင်အဇာတတမင်းနဲ့စစ်ခင်းလိုက်တာသုံးငိမ့်သုံးငါအရှုံးနဲ့သာရင်ဆိုင်ရတဲ့အတွက်ကြောင့်ရှက်လွန်းလို့ဆိုပြီးတော့အစာလည်းမစားရေလည်းမတော့တလွန်ညောင်ဆောင်ပေါ်မှာပဲလဲလျောင်းပြီးတော့အသေးခံမယ်ဆိုတဲ့သတင်းစကားတပည့်တော်တို့ကြားနေလို့ပြောနေပါတယ်လို့ရှောက်ထားတော့မှမြတ်စွာဘုရားကစောစောကခါထာလေးနဲ့မိန့်တာစယဝေဒပသဝတိဒုက္ခံသီတိပရာဇိတောခြေသားတို့တဲ့စယစယတော်ဟောဒီလောကကြီးထဲမှာနိုင်ဝဲရပြီလို့ကြွေကြော်နေတဲ့အဲ့ဒီအဇာတသမင်းတရားကြီးဒီလည်းပဲနိုင်သွားတာဘယ်သူလဲစယစယတော်ပသိနရီကောသလမင်းရဲ့အထံကနေနိုင်ဝဲရသွားတဲ့အဇာတသမင်းဒီလည်းပဲဝေရံသူ့ကိုအချိန်မရွေးလာတိုက်နိုင်တဲ့ရန်သူမြောင်များစွာကိုဝါရန်သူမြောင်များစွာဝိုင်းရန်ခြင်းကိုပသဝတိတူပွား၍တူပွား၍နေပါ၏မင်းတို့ထင်တာကပသိနရီကောသလမင်းသာအဲ့ရညောင်ဆောင်ပေါ်မှာစင်စင်ရဲရဲနေရတယ်လို့ထင်တာတကယ်တော့နိုင်သွားတဲ့အစာတသက်လေးချမ်းချမ်းသာသာမနေရပါဘူးကွာသူဦးကြီးကဘယ်အချိန်ပြန်လာဆုံးမလဲဘယ်အချိန်ပြန်လာချမလဲအဲ့ဒါတွေကိုစုံစမ်းရတာတစ်မျိုးထောင်းလိုက်ရတာတစ်မျိုးဘယ်နေရာမှာဘယ်ကောင်ရှိလဲလေ့လာရတာတစ်မျိုးနဲ့သူ့အတွက်သူရန်သူကိုကာကွယ်မှုအချိန်နေနဲ့ပဲသူလည်းမောလာပင်ပန်းလာပါပြီအဲ့ဒီမှာမြတ်စွာဘုရားကနိုင်သွားတဲ့အစာတသက်ရောချမ်းချမ်းသာသာနေရရဲ့လားအေးဒါကြောင့်နိုင်သွားတဲ့အစာတသက်မင်းလည်းနိုင်တယ်လို့ထင်မင်းထင်ကြတော့လည်းပဲတကယ်တော့တကယ်နိုင်ရင်အောင်ရင်မဟုတ်ပါဘူးသူ့အပေါ်မှာဖေခြင်းဖေခါပြန်ပြီးတော့ရန်သူတွေလာမလဲလို့ဝိုင်းရန်နေတဲ့ရန်သူကိုစိုးရိမ်ထိန်လန်းစွာနေရာစားရတဲ့အတွက်ကြောင့်တကယ်နိုင်ရင်မဟုတ်တဲ့အတွက်ကြောင့်ချမ်းချမ်းသာသာမရှိသေးပါဘူးဒုက္ခချမ်းချမ်းသာသာဒုက္ခတိတိပရာဇိတောပရာဇိတောရှုံးသွားတယ်ပဲအဇတတမင်းရဲ့ဦးလေးဖြစ်တဲ့ပသိနရီကောသလမင်းသိတယ်ပဲဒုက္ခနဲ့ဆင်းရဲရဲ့ဓာတ်ကိုမခံနိုင်တော့သူလည်းပဲအခုတကယ်မင်းတို့ကြားသလိုအမှန်ပဲကွာတဲ့တလွန်ညောင်ဆောင်ပေါ်မှာအိမ်မရစားမရဆင်းဆင်းရဲရဲနဲ့နေထိုင်နေရတယ်ဒါကြောင့်ရှင်သားတို့ဟောဒီလောကကြီးထဲမှာချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့နှစ်ခုရှိတဲ့အထဲမှာမင်းတို့ထင်တဲ့ချမ်းသာတွေမင်းတို့ထင်တဲ့ဆင်းရဲတွေဟာတကယ်ချမ်းသာတကယ်ဆင်းရဲမဟုတ်သေးဘူးဟုတ်ပါမလားနိုင်လိုက်တဲ့ပုဂ္ဂိုလ်လည်းပဲနိုင်တယ်လို့ထင်ရပေမဲ့တကယ်ကိုအောင်နိုင်သေးတယ်မဟုတ်ပါဘူးအောင်နိုင်သေးတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးရှုံးသွားတဲ့ပုဂ္ဂိုလ်လည်းရှုံးသွားတယ်ဆိုရင်တကယ်ကိုရှုံးခြင်းအဆင့်မရောက်သေးပါဘူးတဲ့ဒါကြောင့်
မင်းတို့နိုင်လဲမနိုင်ရင်နဲ့ရှုံးလဲမရှုံးရင်နဲ့ဘာဖြစ်လို့မနိုင်ရင်မရှုံးရင်ရတာလဲဆိုရင်ကိလေသာအသောကင်းတော်မူပြီးကြတဲ့ယဟန္တာမတ္တိမြတ်ကြီးတို့သည်အဲ့ဒီနိုင်ရင်ရှုံးရင်နဲ့ဆက်နွယ်နေတဲ့လောဘတရားတွေဒေါသတရားတွေမောဟတရားတွေမာနတရားတွေကင်းအောင်ကျင့်တော်မူပြီးကြတဲ့အတွက်ကြောင့်အဲ့ဒီတရားတွေကိုပယ်နိုင်ခဲ့တဲ့အတွက်ကြောင့်နဲ့ဒီဘဝမှာလည်းချမ်းမြောက်သာသာနေထိုင်ဝင်ရသလိုဘဝသန္တရာမှာလည်းအမြင့်ဆုံးချမ်းသာနိဗ္ဗာန်ချမ်းသာအထည်ခံစားရမှာဟုတ်တယ်မို့လားပြောအားလုံးဓမ္မဆွေတော်မျိုးတော်တွေဒီလောက်ဆိုရင်သဘောပေါက်ပါပြီနိုင်ရင်ဇေယျလူသေးလားရှုံးတဲ့အတွက်ကိုကြောက်ဇေယျလူသေးလားတကယ်အနိုင်အရှုံးဆိုတာအဲ့ဒါတွေမဟုတ်ဘူးလေကိုယ့်ကိုလောဘကနိုင်သွားရင်ကိုယ်ကိုဒေါသကနိုင်သွားရင်ကိုယ်ကိုမောဟမာနကနိုင်သွားရင်အဲ့ဒီနိုင်ရင်းနဲ့ရှုံရင်းဟာတခုခုတော့ရကိုရမှာပဲဟုတ်လားအဲကြောင့်ဦးဇင်းတို့ကအနိုင်အရှုံးတွေကိုဖြစ်စေတဲ့လောဘဒေါသမောဟမာနဆိုတဲ့အဲ့ဒီကိလေသာရံသူတွေကိုသာဓမ္မလက်နက်နဲ့တရားလက်နက်နဲ့နိုင်အောင်တိုက်ပါအဲ့ဒီတရားလက်နက်မရှိထားတော့ကျွတ်တော့အားလုံးစေရည်နဲ့ချမ်းသာတွေဘာတွေများလဲအဲ့ဒီတရားလက်နဲ့နေများပိုင်ဆိုင်ထားရင်ဆင်းရဲပါဦးမလားဟဲ့အဲ့ဒါပေါ့ကောင်းသွားတော့လည်းပဲဩဒုက္ခလေးကကောင်းနေတာပဲဖြေတတ်သွားတယ်မကောင်းမြန်မှုဆိုတော့လည်းပြိတ္တရင်ဟိုမင်းအောင်ဆိုတဲ့တခြင်းတော့ပေါ့အကြောင်းကမလာတော့လည်းမင်းရဲ့ဒါပဲဟုတ်လားအကြောင်းကမလာသေးတော့လည်းသူရှုံးတာပေါ့ဖြေတတ်သွားတယ်ဟုတ်လားဒါကြောင့်နေတဲ့ဖြည့်တတ်ဖို့ရအတွက်ဒုပရိသတ်တကယ်တိုက်ရမှာကလောဘဒေါသမောဟမာနကိုညာရာကနေအောင်နေရာကပါအောင်ပါရာကချုပ်ငင်းအောင်တိုက်ဆက်မှာတဲ့အဲ့ဒီလောဘဒေါသမောဟမာနတွေနိုင်သွားတဲ့ယဟန္တာကြီးတွေကြမှာတကယ်ချမ်းသာကိုရတာတကယ်အနိုင်ကိုရတာဟုတ်ပြီလားအဲကြောင့်နိုင်လဲမနိုင်ပါစေနဲ့ရှုံးလဲမရှုံးပါစေနဲ့ဦးဇင်ဒီလောက်ပဲဟောပြီးတော့ရမယ်အခုတော်တော်မောနေပြီဟုတ်လားတဏှာကြီးကျွင်လဲဟိုမှာအမေရပလင်မောဆွဲချတော့မှကျုပ်သိနေဟုတ်လားကဲဒါကြောင့်အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေနိုင်ချင်းရှုံချင်းကနေလွတ်ကင်းတဲ့ကိလေသာရန်သူကိုပဲနိုင်အောင်တိုက်ပါနော်ဒေသေတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနာဒနာစေတေနသာဓုသာဓုတိပါတထာသာဓုတရားနာလာရပါတဲ့မြတ်ဓမ္မပေါင်းသူတော်ကောင်းတော်ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအပြာပြာကိုပေးစွမ်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီး၏သာတိကံအထံတော်မှာဒီသီတံတဆင့်ခံကားဟောကြားအပ်သောဤမဓမ္မဒေသနာအနိုင်လည်းမချမ်းသာအရှုံးလည်းမချမ်းသာတဲ့အတွက်ကြောင့်မနိုင်ခြင်းဖို့ရာမရှုံးခြင်းဖို့ရာအတွက်ဤတံဟောကြားအပ်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာရုံးသေးနာကြကြကုန်ပြီသည့်ဖြစ်၍အဘိနန္ဒနာစေတေနအလွန်နှစ်သက်ရွှင်လန်းဝံမြောက်ဝံသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနဟောရီကိုတော်သူထင်တဲ့အခါကျတော့နှစ်နာရီနဲ့អော်လိုက်တာပဲသူတကယ်အာရပြီဆိုရင်သုံးနာရီနဲ့អော်လိုက်တာပဲအောင်မင်းလေးငါတို့အရိယာဓမ္မယုံရောက်ခါမှနာရီမီတနာရီနဲ့ပြန်တော့မယ်လို့စိတ်ထဲမှာတရားလေးတို့ရဲ့ထင်မကြည်မနဲ့မကြည်မနဲ့နဲ့များအကြံရခဲ့ကြမယ်ဆိုရင်ပရိသတ်ရင်ဒီနေ့ကကြတော့ဟောရီကိုယ်တော်ကကြိုက်သလိုဝေဘန်းကြိုက်သလိုသာပြောပါတော့ညီငိမ့်လေးခံသွားပါမယ်နိုင်လဲမနိုင်ရင်တော့ပါဘူးရှုံးလဲမရှုံးရင်တော့ပါဘူးဒါကြောင့်အနိုင်နဲ့ရှုံးကိုတကယ်ပဲမုန်းသွားတဲ့အတွက်ကြောင့်အပြုံးနေအမဲ့ဒီချီးမွမ်းသာကဲ့ရဲ့သာနေကြတဲ့မှာဟောဒီကိုယ်တော်မစ္စည်းမဆိုတဲ့အတိုင်းအလေတဲ့တဲ့ကဒီကနေ့နေသွားပါတော့မယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကို
ကိုယ်ကိုယ်ကိုကြိုက်သလိုအနိုင်ယူပြီးတော့ပြန်သွားကြပါလေဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြည်ကြည်လင်းလင်းကြည်ကြည်နက်နက်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လေသာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုပါသထသုံးကြိမ်သုံးဝါနှုံးရဟာ၍ကောင်းစွာမသွေကျွေးရင်လိုက်ကြလီကုန်ရသတိကဲအလုံးဒီနေ့ကစောစောပြောသလိုပဲတရားပွဲမပြတ်ယုံပဲကြွတာအကျွေးရှိပါလေဟာကဲအလုံးဒီနေ့မိမိတို့ပြုလိုက်တယ်ဒါနကောင်းမှုကုသိုလ်စောင့်တည်လိုက်တဲ့သီလကောင်းမှုကုသိုလ်တရားနာကြလိုက်ရတဲ့ဓမ္မသဝနာကောင်းမှုကုသိုလ်များနဲ့ကိုရဝိဇ္ဇဆောင်ရွက်ရတဲ့ကောင်းမှုကုသိုလ်များကိုအာယုံပြုပြီးတော့သရှိထင်ရှားပြီးပါနှစ်ပါးနဲ့ကိုယ်တော်ပြီးသောမိဘနှစ်ပါးကိုအစထား၍အာလုံသောတတဝနာမြတ်မာသည်အတိကြရကြဖို့ဓာတုခွန်နိုင်ဖို့အမြတ်ဝေရရအောင်အာလုံလိုက်ဆုံးဤသောပြုရာဤသောပြုရာမြတ်ပုံညာကြောင့်မြတ်ပုံညာကြောင့်ချမ်းမြေဤဒီမဲ့မြည်သည်ရွှေပြည်ထုတ်ချောင်ဓမ္မကောက်ဖြင့်ရောက်ရပါလုံးထိုးထိုးဘဝကျင်လေရလေဒုက္ခပိဒံยามะอัปปังมะกาหุตะเมียมะตุยยะเวตัปปะเอสาเมงคลาโกเมงคลาโกยเวกาตารัยยะสีโตยะสีโตยะนิยะคุပြူပြူသမျာမြတ်ဘာကကိုမိဘာဆရာမြို့သဟာနှင့်ကိုမဆောင်ချက်ကိုဆောင်နက္ကအရင်စာ၍ရှိသမျှလုံးစုံဘုံ31ဖြင့်ဖြစ်သမျှဝိနေယတုရာကြပါစေဒီငါဝေသည်ညာထွေသာဓုခေါ်စေขอสีดอนา